အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဆွမ်းလန်းဖြစ်ပါတယ်ကျွန်တော်တို့ class ကနေပြီးတော့စိတ်ဝင်စားတဲ့ခုံနဲ့ first day ကိုတင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တင်ပြပေးတဲ့အချက်ကတော့ဘာလို့သိမှလားမသိဘူးကမ္ဘာပေါ်မှာဘယ်လိုမျိုးအစားအစာမျိုးအမြဲနှစ်ပေါင်းထောင်နဲ့ချီပြီးတော့ရှိနေနိုင်ပါလဲဟုတ်ပါတယ်ဘာသာကြားနေရတာမှန်ပါတယ်အဲ့ဒီအစားအစာဘာအစားအစာလဲဆိုတော့ပြားရည်ဆိုတာဖြစ်ပါတယ်ပြားရည်မှာက pH တန်ဖိုး 3.2 ကနေပြီးတော့4.5ကြားပဲရှိပါတယ်အဲ့ဒါကရေတဲ့19ရာခိုင်နှုန်းကနေပြီးတော့18ရာခိုင်နှုန်းအောက်သာရှိပါတယ်အဲ့ဒါကြောင့်မလို့ဘက်တီးရီးယားတွေပိုးမွှားတွေကလုံးဝပြားရည်မှာမရှင်းနိုင်ကြပါဘူးကျွန်တော်ဥပမာတစ်ခုထပ်ပြောပြပါမယ်ဘာသာသိလာတော့မသိအီဂျစ်နိုင်ငံမှာရှိတဲ့ဂူထဲမှာနှစ်ပေါင်း3000ကျော်ရှိတဲ့ပြားရည်ကိုတွေ့ရှိပါတယ်အဲ့ပြားရည်တွေကအခုချိန်ကြီးရောဆက်ပြီးတော့စားသုံးလို့ရနေပါသေးတယ်အဲ့ကြောင့်မလို့တကယ်ပဲပြားရည်ကနှစ်ပေါင်းထောင်နဲ့ချီပြီးတော့စားသုံးလို့ရနေရတာဒုတိယအချက်အနေနဲ့ကတော့ brother ရဲ့အချက်ကမနက်ဖက်ထက်ညအိပ်ပြီးချင်းမနက်မိုးလင်းတဲ့ချိန်မှာပို့ပြီးတော့ရှည်ရင်တက်ပါတယ်အဲ့ဒါဘာလို့လဲဆိုတော့ brother တို့ရဲ့ကြောစစ်မှာရှိတဲ့အယိုးနုအပြားလေး24ခုကတနေ့တာမှာစွန့်ငင်မှုတွေကဘာမြင့်ဆွဲရကြောင်းကိုဖြစ်တည်သွားလိမ့်ရှိပါတယ်ဒါပေမဲ့ brother ကညဘက်အိပ်ပြီးတော့မနက်နိုးလာတဲ့အခါမှာအဲ့ဒါလေးတွေကပြန်ပြီးတော့ကျုံလာတယ်ကျဲလာတဲ့ကြောင့်မလို့နည်းနည်းလေးပို့ပြီးတော့ရှည်ရင်တက်ပါတယ်အဲ့ဒါကဘယ်လောက်ထိရှည်နေတဲ့တက်ဆိုရင်1 cm နေပြီးတော့ 1.5 cm အဲ့ဒါကိုလက်မနဲ့ပြောမယ်ဆိုရင် 0.4 လက်မနေပြီးတော့ 0.6 လက်မထိကိုပုံမြင်တတ်ပါတယ်အဲ့ကြောင့်မလို့ဘာသာအနေနဲ့ဘာသာနဲ့အရက်တူတဲ့လူတွေအရက်တိုင်းနေနေဆိုရင်မနက်မိုးလင်းချင်းထပ်ပြီးတိုင်းနိုင်ဖို့အကြံပေးချင်ပါတယ်ဘာသာတိတာတော့မသိဘူးကမ္ဘာပေါ်မှာရှိတဲ့နိုင်ငံတစ်နိုင်ငံကဂျိုတစ်ခုရဲ့ညီမျက်နှာတွင်ဧရိယာတူနေရဆိုရင်ဘာသာယုံမလားမသိဘူးဟုတ်ပါတယ်ကမ္ဘာပေါ်မှာရှိတဲ့ရုရှားနိုင်ငံဧရိယာကျွန်တော်တို့ရဲ့ solar system မှာရှိတဲ့ Pluto ဂျိုရဲ့ဧရိယာနဲ့တူညီလိုနီးပါးဖြစ်နေပါတယ်ကျွန်တော်ပြောပြပါမယ်ရုရှားနိုင်ငံဧရိယာဘယ်လောက်ထိကျယ်လဲဆိုရင်18တန်းနဲ့98,246ဒီစတူရန်ကီလိုမီတာရှိပါတယ်အဲ့ဒါကိုမိုင်နဲ့ပြောရမယ်ဆိုစတူရန်မိုင်ပေါင်း6.6တန်းလောက်ထိရှိပါတယ်โอเคဒါဆိုကျွန်တော်တို့ Pluto ဂျိုရဲ့ area ကိုသွားပြီးကြည့်ရအောင် Pluto ဂျိုကတော့18တန်း6,406,012စတူရန်ကီလိုမီတာရှိပါတယ်အဲ့ဒါကိုမိုင်နဲ့ပြောရမယ်ဆိုရင်စတူရန်မိုင်ပေါင်း6.8တန်းလောက်ရှိပါတယ်အဲ့ဒါနည်းနည်းလေးပဲကွာတာပါအဲ့ဒါကြောင့်မလို့ခေါင်းမှာရှိတဲ့နိုင်ငံကြီးကပလူတိုဂျိုကြီးနဲ့လုံးဝသွားပြီးတော့တူညီလိုနီးပါးဖြစ်နေဆိုတာဘာသာတို့ကြားတာလုံးဝမှန်ပါတယ်ဘာသာတို့ကိုကောင်းလုံမှာရှိနေတဲ့တိမ်တွေကပေါင်ပေါင်း1.1တန်းလောက်ထိရှိနေတယ်ဆိုရင်ဘာသာယုံမလားတော့မသိဘူးဟုတ်ပါတယ်ဘာသာကြားတာမှန်ပါတယ်အဲ့ဒါကအဲ့ဒီမှာပါဝင်တဲ့ရေပမာဏက1ကုဗမီတာမှာဆိုရင်ရေ0.5 gram ပါဝင်ပါတယ်ဥပမာဗျာ1ကီလိုမီတာပတ်လည်ရှိအရွယ်အစားရှိတဲ့တိမ်တိုက်တစ်ခုကရေပါဝင်မှုပေါင်း5 သန်းကီလိုဂရမ်လောက်ထိရှိပါတယ်အဲ့ဒါကဘယ်လောက်ထိရှိလဲဆိုရင်အာဖရိကအဆင့်အကောင်100လောက်နဲ့ညီမျှနေနိုင်ပါတယ်အဲ့ဒါကြောင့်မလို့ဘာသာရဲ့ကောင်းကင်ဘုံမှာရှိနေတဲ့တိမ်တစ်ခုရဲ့အလေးချိန်ကပေါင်ပေါင်း1.1တန်းရှိရဲဆိုတာလုံးဝဖြစ်နိုင်ပါတယ်ဘာသာတို့သိလားမသိဘူး Milky Way Galaxy မှာရှိတဲ့ကြယ်စင်တွေနဲ့ကမ္ဘာပေါ်မှာရှိတဲ့သစ်ပင်တွေနဲ့ဘယ်ဟာများပိုပြီးတော့များနေလဲဟုတ်ပါတယ်ကမ္ဘာပေါ်မှာရှိတဲ့သစ်ပင်တွေအရေအတွက်က Milky Way Galaxy မှာရှိတဲ့ကြယ်စုတွေထက်ပိုပြီးတော့များပါတယ်ကျွန်တော်ပြောပြပါမယ်ကမ္ဘာပေါ်မှာရှိတဲ့သစ်ပင်တွေရဲ့အရေအတွက်ကဘီလီယံပေါင်း3.04 trillion လောက်ရှိပါတယ်အဲ့ဒါကဘီလီယံပေါင်း3000လောက်ထိကိုရှိပါတယ်ငကံငွေတန်း Galaxy မှာရှိတဲ့ကြယ်စုတွေကဘီလီယံပေါင်း100ကနေပြီးတော့ဘီလီယံပေါင်း400ချားတာရှိပါတယ်အဲ့ကြောင့်မလို့ကမ္ဘာပေါ်မှာရှိတဲ့သစ်ပင်အရေအတွက်က Milky Way Galaxy မှာရှိတဲ့ကြယ်စုတွေထက်ပိုပြီးတော့များပြားနေပါတယ်လူတစ်ယောက်ကခန္ဓာကိုယ်ပင်ပန်းနေတဲ့အချိန်မှာလုံးဝအမှန်တိုင်းပြောဆိုတတ်ကြပါတယ်အဲ့ဒါတရားကြိုင်တော့မဟုတ်ပါဘူးပြောပြပါမယ်အဲ့ဒါဘယ်လိုလဲဆိုတော့အုံနောက်ရဲ့အရှေ့ပိုင်း area မှာရှိတဲ့လိန်ညာဖို့အတွက်လူတွေကဖန်တီးတဲ့လိန်ညာဖို့အတွက်စိတ်ကူးဖန်တီးတတ်တာပြုတ်လုပ်ကြပါတယ်အဲ့ဒီအုံနောက်စိတ်ပိုင်းကဒါပေမဲ့ခန္ဓာကိုယ်ကပင်ပန်းနေတဲ့အချိန်မှာအဲ့ဒီအရာကတရားကြိုင်တော့လုံးဝမလုပ်ဆောင်နိုင်ပါဘူးနောက်တစ်ချက်အနေနဲ့ကတော့ brother တို့နှာချီလိုက်တဲ့အချိန်မှာထွက်လာတဲ့လေထွက်နှုန်းကတစ်နာရီလမိုင်100ကျော်လောက်ထိရှိနေနိုင်ပါတယ်အဲ့ဒါဘာလို့လဲဆိုတော့အဆုပ်ရဲ့အတွင်းထဲမှာရှိတဲ့လေတွေရေစက်ကလေးတွေ4000လောက်ထိကအရှိန်နဲ့ထွက်လာတာကြောင့်ဖြစ်ပါတယ်အဲကြောင့်လို့ brother တို့နှာချီလိုက်တဲ့အချိန်မှာထွက်လာတဲ့ဒီထွက်နှုန်းပမာဏကတစ်နာရီလမိုင်100ကျော်လောက်ထိရှိနေနိုင်ပါတယ်ပြင်သစ်နိုင်ငံပဲရစ်မှာရှိတဲ့ Eiffel Tower ကြီးကနွေရာသီမှာ15 cm 6 လက်မလောက်ထိပိုပြီးရှိနေတတ်တယ်ဆိုတာအဲ့ဒါဘာလို့လဲဆိုတော့ Eiffel မျိုးစိမှာပါဝင်တဲ့ပတ်ဒလင်းတန်ကနွေရာသီမှာအပူချိန်တိုးလာတဲ့အခါမှာသူကပြန်ကားတတ်တဲ့သဘောတဘာဝရှိပါတယ်အဲ့ဒါကြောင့်မလို့အပူချိန်40 ဒီဂရီဆဲလ်စီယပ်အထိရောက်လာတဲ့အချိန်မှာအဲ့ဒီပတ်ဒလင်းတန်ကပြန်ကားလာတာကြောင့်မလို့ Eiffel Tower ရဲ့အမြင့်က15 cm 6 လက်မလောက်ထိပိုပြီးမြင့်တက်နေပါတယ်ပြီးတော့နောက်တစ်ချက်ရှိပါသေးတယ် Eiffel Tower က
နေအများဆုံးရရှိတဲ့ဘက်ကို9 cm လောက်လဲနည်းနည်းလေးရိုင်ရွက်တတ်ပါလေ။ brother တို့သိလားမသိဘူးဗျ။တွဲစိတ်တစ်ကောင်ရဲ့ပြန်မြအလေးချိန်တစ်ခုက1 mg လောက်ထိပဲရှိပါတယ်။ဒါပေမဲ့ကမ္ဘာပေါ်မှာတွဲစိတ်ပေါင်းဘယ်လောက်ထိအောင်ရှိနေနိုင်မလဲ။ကျွန်တော်ပြောပြပါမယ်။ကမ္ဘာပေါ်မှာတွဲစိတ်ပေါင်း20 quadrillion လောက်ထိရှိပါတယ်။အဲ့ဒါကဘယ်လိုလဲဆိုရင်နှစ်ကအနောက်မှာ300ပေါင်း16လောက်ထိကိုရှိပါတယ်။ဒါဆိုရင်ကမ္ဘာပေါ်မှာလူဦးရေ8 ဘီလီယံလောက်ထိပဲရှိတာဗျာ။တွဲစိတ်တွေရဲ့ပမာဏကလုံးဝများနေပါတယ်။အဲ့ဒါကြောင့်မလို့တွဲစိတ်တွေရဲ့ပမာဏနဲ့တွဲစိတ်တွေအလေးချိန်ပမာဏနဲ့လူတွေရဲ့အလေးချိန်ပမာဏကနှိုင်းယှဉ်ကြည့်လိုက်မယ်ဆိုရင်လုံးဝကိုတူညီလို့ညီပါကိုဖြစ်နေနိုင်ပါတယ်။နောက်ဆုံးတစ်ချက်အနေနဲ့ကတော့ကျွန်တော်ပြောပြမယ့် fact ကို brother အရန်ကိုသဘောကျမှသိကြပါတယ်။အဲ့ဒါကဘာလို့လဲဆိုတော့ brother ကလူတစ်ယောက်ကိုစက္ကန့်20ဒါမှမဟုတ်စက္ကန့်20နဲ့အထက်ထိပို့ပြီးတော့ဖတ်ထားလိုက်မယ်ဆိုရင်အဲ့ဒီလူက brother ကိုပို့ပြီးတော့ယုံကြည်မှုတိုးစေနိုင်ပါတယ်။အဲ့ဒါကဘာလို့လဲဆိုတော့လူတွေမှာရှိတတ်တဲ့အောက်တိုဂျင်လို့ခေါ်တဲ့ဟော်မုန်းဓာတ်ကလူတစ်ယောက်ကိုယုံကြည်လာတဲ့ခါကျရင်ပို့ပြီးတော့တိုးလာစေပါတယ်။အဲ့လိုမျိုးဖတ်ထားတဲ့ခါကျရင်သွေးဖိအားကိုလည်းကျဆင်းစေပြီးတော့စိတ်ဖိစီးမှုဖြစ်တဲ့ဟော်မုန်းကိုလက်စထရောကိုလည်းကျဆင်းစေပါတယ်။အဲ့ဒါကြောင့်မလို့ brother ရဲ့ချစ်သူကောင်မလေးတစ်ယောက်ကိုယုံကြည်မှုလွန်ကဲစေခြင်းနဲ့ဆိုရင်တော့ဒါမှမဟုတ်ယုံကြည်စေခြင်းနဲ့ဆိုရင်တော့စက္ကန့်20လောက်ဒါမှမဟုတ်စက္ကန့်20အထက်ကြာအောင်လောက်ထိဖတ်ထားလိုက်ဖို့ကျွန်တော်အနေနဲ့ကြံပေးချင်ပါတယ်။ကျွန်တော်ပြောပြသွားတဲ့ fact တွေကို brother ကြိုက်တယ်ဆိုရင်စိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်အနေနဲ့လုံးဝကျေးဇူးတင်မှာဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်အနေနဲ့နှုတ်ဆက်ပါ